ဒီနေ့ကျွန်တော်တို့ Windows 8 ပေါ့နော် Windows 8.1 Pro 60 level ကို install လုပ်ပါမယ် Windows 10ကြီးပေါ့နော်အရင်ဆုံးကျွန်တော်တို့ကဒီမှာကျွန်တော်အသုံးပြုနေတဲ့ Windows ကိုပြပါမယ်ဒါကြတော့အခုလောဆယ် Windows အသုံးပြုနေတဲ့ Windows ပေါ့နော်ဒီမှာ32-bit operating system CPU ကတော့ i5 6th generation နောက်ပြီးတော့ဒီ speaker 3.3 ပေါ့နော် 3.3 တက်ဒီကောင်ကိုကျွန်တော်တို့က32-bit ကိုမသုံးချင်ဘူး64-bit ကိုပြောင်းသုံးချင်တယ်ဆိုရင်တော့64-bit ကိုပြောင်းသုံးချင်တယ်ဆိုရင်တော့ဒီကဒီ Windows ခွေကိုတော့အရင်ဆုံးထည့်ထားနေရတာပေါ့နော်ကျွန်တော်အဲ့ဒီမှာထည့်ထားတယ် Windows ခွေကိုWindows 8.1 ပေါ့နော် Windows 8.1 Pro 64 bit ဒီ Windows ခွေကိုကျွန်တော်တို့ကတင်မယ်ဆိုတော့အရင်ဆုံးဒီနေရာကိုသွားမယ် Windows ကနေပြီးတော့ဒီနေရာမှာ Restart ဆိုတာရှိတယ်နော်ဒီကောင်Power button နှိပ်မယ် Power button နှိပ်လိုက်ပြီးရင် Restart ဆိုတဲ့အကောင်ပြီးရင်ကျွန်တော်တို့ကဒီ keyboard ပေါ်က F2 ရဲ့ delete ရမယ်F2 ရဲ့ delete ရပေါ့နော် F2 ရဲ့ဒီမှာလေးသူကြားထားပေးပါတယ် F2 ရဲ့ delete ရနေပြီးတော့F2 ရဲ့ delete ရနှိပ်လိုက်လို့ရှိရင်F2 ရဲ့ delete ရနှိပ်လိုက်လို့ရှိရင်ဒီလိုမျိုးUEFI BIOS utility exam mode ဆိုပြီးတော့ပေါ်လာတယ်ပေါ့နော်ဒါကတော့အခြေမြင်ခွင့်ကိုကျွန်တော်ပြပေးပါမယ်ဒါအခုကျွန်တော်တို့အသုံးပြုနေတဲ့ဒီ also ကထိုးတဲ့ဟာပေါ့နော် also ဒီမှာ company က also ပေါ့နော်also motherboard ပုံစံမျိုးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီကောင်ကိုအရင်ဆုံးkeyboard ပေါ်မှာပါနေတဲ့အခုနဒီ BIOS setup ကိုပေါ်ဖို့အတွက်ကျွန်တော်တို့ keyboard ပေါ်အားဆိုရင်တော့ F2 ရဲ့ဒီနေရာမှာရှိတာပေါ့နော် F2 ရဲ့ delete ရဲ့ဆိုတာ F2 ကတော့ဒီကောင်လေးပေါ့နော် F2 ရဲ့နောက်ပြီးတော့ဒီဘက်မှာဆိုရင် delete key ရဲ့ရှိတယ်နော် F2 ရဲ့ delete ရဲ့ကိုနှိပ်လိုက်လို့ရှိရင်ဒီ UEFI BIOS setup ပေါ်လာတာပေါ့နော်များသောအားဖြင့်တွဲနှိပ်ရတာများပါတယ်ဒီ BIOS နဲ့ဒီ UEFI BIOS ပေါ်ဖို့အတွက်F2 နဲ့ delete နဲ့ကိုများသောအားဖြင့်တွဲနှိပ်ရတာပေါ့နော်ဒီ desktop တော်တော်များများကို laptop မှာကြတော့ဒါတစ်လုံးနဲ့တစ်လုံးမတူပါဘူး F2 ကိုနှိပ်တဲ့ကောင်လေးရှိတာပေါ့နော်အခုက desktop ကို Windows 10ကြီးကိုပြပေးတာပါဒါဆိုရင်ကျွန်တော်တို့က keyboard ပေါ်မှာပါနေတဲ့ဒီ arrow က key လေးတွေရှိပါတယ် right arrow left arrow up arrow down arrow ဆိုတာရှိတယ်နော်အဲ့မှာ down arrow ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာမြင်တွေ့ရမယ်နော်အဲ့မှာဒီမှာ off ဆိုတာတော့တယ်နောက်ထပ်တစ်ခုကဒီမှာနောက်ထပ်ဒီ QP control ဆိုပြီးတော့နောက်ပြီးတော့ဒီဘက်မှာတော့လိုက်မယ်ဆိုရင် normal ရောက်တော့မယ် normal ရနေပြီးတော့ဒါဆိုရင်ဒီနေရာမှာ2မျိုးရှိတယ်တွေ့လားဒီဘက်မှာဆိုရင် SATA WDC ရဲနောက်ပြီးတော့နောက်ထပ်အောက်ကတစ်ခုကကျွန်တော်တို့ DVD နော် DVD SATA DVD ဆိုပြီးတော့အဲ့နေရာမှာဒီအောက်က F8 ဆိုတာရရှိတယ်နော် F8 boot menu F8 ကိုနှိပ်လိုက်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒီ keyboard ပေါ်မှာရှိနေတဲ့ boot menu F8 ကိုဒီမှာ F8 ပေါ့နော် F8 ကိုနှိပ်လိုက်လို့ရှိရင်ဒီလိုမျိုးပေါ်လာတယ်နော်ဒီလိုမျိုးပေါ်လာလို့ရှိရင်ကျွန်တော်တို့ပုံစံတွေကတော့မျိုးရှိတာပေါ့နော်ဒီမှာ SATA DVD ကျွန်တော်တို့ DVD ထည့်ထားတဲ့ဟာကိုအပေါ်ဆုံးမှာထားလိုက်ပြီးတော့အဲ့ကောင်လေးကို enter ခေါ်လိုက်နော်keyboard ပေါ် enter enter ခေါ်လိုက်လို့ရှိရင်ဒီဘက်မှာဒီမှာတစ်ခုခုပေါ်နေတယ်ဆိုရင်ကျွန်တော်တို့က
space bar ကိုပုတ်လိုက်ပေါ့နော် keyboard ပေါ်က space bar တစ်ခုကိုပုတ်လိုက်လို့ရှိရင်ဒီလိုမျိုး window အမေးရောင်လေးတက်လာတယ်အဲ့ချိန်မှာသူက press any key on the keyboard keyboard ပေါ်ကတစ်ခုခုကိုနှိပ်လိုက်ပါဆိုတဲ့အကောင်မှာသူစာတန်းပေါ်လာလို့ရှိရင် keyboard ပေါ်ကဘယ် key မဆိုနှိပ်လို့ရပါတယ်တကယ်လို့ပေါ့နော်အဲ့မှာ key မနှိပ်ဘူးဆိုရင်တော့အရင် window ပဲပြင်တက်လာမှာဖြစ်ပါတယ်ဒါဆိုရင်ထက်ကပဲလုံးနေရမှာဖြစ်ပါတယ်ကျွန်တော်တို့ကသူ comment ပေးတယ် keyboard ပေါ်က key တစ်လုံးလုံးကိုနှိပ်လိုက်ပါဆိုရင်ကျွန်တော်တို့space bar ပဲဖြစ်ဖြစ် enter ပဲဖြစ်ဖြစ်ခေါက်လိုက်လို့ရှိရင်တော့သူဒီဟိုပါဒါဆိုရင် window A ကျွန်တော်တို့အတွက်ပေါ်လာရနော် window setup ဆိုတာရှိတယ် window setup ပေါ်လာပြီဒီ window setup မှာများသောအားဖြင့်ကတော့ကျွန်တော်တို့အသုံးများတာဒီတော်တော်များများကိုဒီတိုင်းပဲတော့တယ် you English United States English United States US ဆိုပြီးတော့သုံးမယ်ပြီးရင်တော့ next ကိုဆက်တော့မယ် next ကို mouse လေးနဲ့ကင်ပြီးတော့နှိပ်လို့ရပါတယ် next ကိုနှိပ်ပါမယ် next ကိုနှိပ်လိုက်ပြီးရင်တော့ကျွန်တော်တို့ကဒီ Windows 8ဆိုတာအမှပေါ်နေမှာဖြစ်ပါတယ် install Windows ဆိုတာကတော့သူရတဲ့တွေက Windows တင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါဆိုရင် install Windows ကိုနှိပ်ပါမယ်ဒါခဏဆောင်ပေးရမှာဖြစ်ပါတယ် setup is starting ဆိုတာဒီကျွန်တော်တို့ဒီ Windows ကို install စတင်တော့မှာဖြစ်တယ်နော် install စတင်ပြီးတော့လုပ်တော့မယ်တဲ့ဒါဆိုရင်ဒီလိုမျိုးပေါ်လာလို့ရှိရင်တော့ဒါ Windows Microsoft company ကထုတ်တဲ့ Windows ကိုသူက license ပေါ့နော် license သူတို့ရဲ့ license ကိုကျွန်တော်တို့ကနှိပ်ပြီးမှလက်ခံပြီးမှရှစ်ဆက်လို့တောလို့ရမယ်။တော့မဟုတ်ရင်တော့ရှစ်ဆက်လို့တောလို့မရဘူးပေါ့နော်။ဒါဆိုရင် I accept the license terms ကိုအမှန်ရှင်းပါမယ်။အမှန်ရှင်းပြီးတော့ဒီဘက်တောင်းမှာပေါ်နေတဲ့ next ကိုထည့်တော့ပါမယ်။ဒါဆိုရင်ဒီလိုမျိုးပေါ်နေလို့ရှိရင်ဒါအရေးကြီးပါတယ်။ကျွန်တော်တို့ကအရင် Windows ကိုပဲ upgrade လုပ်မလား။တော့မဟုတ် Windows အသစ်ပြင်တင်မလားပေါ့နော်။ဒါဆို Windows အသစ်ပြင်တင်မယ်ဆိုရင်တော့ custom install အောက်မှာနှစ်ခုရှိတာပေါ့နော်ဒီထဲမှာcustom install window only advanced ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီကောင်လေးကိုနှိပ်လိုက်လို့ရှိရင်ရပြီခဏလေးပါဒါဆိုရင်ဒီနေရာမှာကျွန်တော်တို့က partition drive တွေအများကြီးခွဲထားတယ်နော်ကျွန်တော်က G drive C drive E drive ဆိုပြီးတော့အများကြီးခွဲထားတယ်အဲ့ခွဲထားတဲ့နေရာမှာကိုကတော့မှတ်ထားမှာပေါ့နော်C drive ထဲမှာ window တင်မယ်ဆိုတော့ C drive ကို format ရှာပေးရမယ် format မရှာလို့ရှိရင်သူက next 80တော့လို့မရဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအမှ drive ဒီမှာ drive ဒီမှာ0 drive 0 partition 3နောက်ပြီးတော့ဒီ292.6 gig ကိုကျွန်တော်တို့ကဒီကောင် format ရှာပေးရမယ်ဒီကောင်က C drive လို့ကျွန်တော်တို့မှတ်ထားတာပေါ့နော် C drive ဆိုတော့C drive ဆိုတော့Windows တင်ရမယ့်နေရာပေါ့နော်တခြားကောင်လေးတွေကို format တော့မချနိုင်နော် format တော့ချလိုက်လို့ရှိရင်တခါတည်းကိုယ်မှရှိတဲ့ data တွေအကုန်လုံးပြတ်သွားပြီးတော့ဒုက္ခတွေရောက်ကုန်နော်ကြက်တော့ဆိုရင်ကျွန်တော်တို့ဒီ292.6 GB ကိုတစ်ချက်ရွေးမယ်ရွေးပြီးရင်တော့ဒီမှာ next ကို80တော့ပါမယ် no sorry ဒီကောင်ရွေးပြီးရင် format ရှာပါမယ်။ဘာလဲဆိုတော့အရင် Windows ကိုကျွန်တော်တို့ format ရှာပြီးမှနောက်ထပ်အခု Windows 64 ပဲကိုတင်လို့ရမှာဖြစ်တယ်နော်။အဲကြောင့်မို့ဒီကောင်လေးကိုအရင်ဆုံး format ရှာမယ်။ format ရှာတဲ့ဆိုတာဒီ drive ထဲမှာရှိနေတဲ့ data အကုန်လုံးကိုသူကဖြုတ်ထုတ်လိုက်တာပေါ့နော် delete လုပ်ပြလိုက်တာပေါ့နော်။အဲ့နေရာမှာမမှားဖို့တော့အရေးကြီးပါတယ်။ကဲဒီလိုမျိုး format ရှာပြီးတော့292ညီများတော့ဆိုရင်တော့ next ကို80လို့တော့လို့ရပါပြီ next ကို80တော့တဲ့အခါမှာဒီနေရာမှာ copy file ကျွန်တော်တို့ခွေကောင်းတယ်ဆိုတော့ဒီနေရာမှာအဆင်ပြေမှာပေါ့နော်ကျွန်တော်အားလည်းမစင်ရသေးဘူးအခုမှခွေဖမ်းပြီးတော့လုပ်ထားရဆိုတော့အောင်ဆိုတာကျွန်တော်တို့ဒီနေရာမှာ100% ပြလို့ရှိရင်တော့ကျွန်တော်တို့ Windows တင်တာအောင်မြင်တော့ပြီပေါ့နော်ဒါ copy Windows file နောက်ပြီးတော့ getting file အဲ့မှာအမှန်ရှင်းထားတယ်တွေ့လားcopying Windows file copying Windows file ကိုအမှန်ရှင်းထားတယ်ဆိုတော့အဲ့ဒီတစ်ဆင့်အောင်မြင်သွားပြီဒါဆိုရင် getting files ready for installation getting files ready for installation ဆိုတာကျွန်တော်ဒီ
ဟိုပေါ့နော်ဒီWindows နဲ့သက်ဆိုင်တဲ့ Windows နဲ့သက်ဆိုင်တဲ့ file တွေကိုDVD drive ထဲကနေပြီးတော့ computer ထဲကို install လုပ်နေတဲ့အဆင့်ပေါ့နော်အဲ့မှာ 5% ဆိုတာရှိတယ် 5% ကနေပြီးတော့ကျွန်တော်တို့ဒီ 100% ပြည့်လို့ရှိရင် install feature ဆိုပြီးတော့အောက်ဆင့်ကိုတော့မှာဖြစ်ပါတယ်ဒီနေရာမှာ 100% ပြည့်တော့လို့ရှိရင်အောက်ကို install feature ဆိုတာရှိတယ်နော်ပြီးမှကျွန်တော်တို့ install update ပြီးရင် finishing up အဲ့လိုမျိုး destination တော့လို့ရှိရင်အကုန်လုံးအမှန်ရှိပြည့်တော့ရဆိုတော့ကျွန်တော်တို့ဒီ Windows တင်တာအောင်မြင်တာပေါ့နော်ပြီးမှပဲကျွန်တော်တို့တစ်ဆင့်ကိုတစ်ဆင့်ကိုကျွန်တော်တို့ကဟိုဟာတစ်ဆင့်ကိုနေပြီးတော့ကျွန်တော်တို့တောလို့ရတာပေါ့နော်ဒါဆိုရင်အခုကျွန်တော်တို့ဒီ13% 13% မှာနေပြီးတော့13% မှာနေပြီးတော့ခဏလေးစောင့်ပေးရမှာဖြစ်တယ်နော်ကဲဒါဆိုရင်ဒီနေရာမှာပဲစောင့်လိုက်မယ်ကျွန်တော်တို့ပြီးရင်နောက်ထပ်အဆင့်တွေမှာပဲဗီဒီယိုတော့ဖန်ပေးမှာပေါ့နော်